သနာတော်နဲ့ဆက်တယ်ဘုရားဓမ္မနဲ့တန်ခါနဲ့ဆက်တယ်ကုသကောင်းမှုမျိုးဆိုတာဖះပွင့်တဲ့အခါမျိုးမှသာလုပ်လို့ရတဲ့ကုသမျိုးဖြစ်တယ်ဌာနကုသချင်းတူးတော်လဲဖះပွင့်တဲ့အချိန်မှာအလှရှင်များကိုယ်တိုင်ကတရဏဂုံသီလနဲ့ပြည့်စုံပြီးအလှကပုဂ္ဂိုလ်တွေကလည်းတရဏဂုံသီလကိုယ်ကျင့်သိက္ခာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုလှူလိုက်ရပြီဆိုတဲ့အချိန်မှာသာသနာ့ဘအလှူတွေနဲ့မတူတဲ့ကုသိုလ်ကောင်းမှုမျိုးဖြစ်တယ်။ဒီပါဠိစာပေမှာမြတ်စွာဘုရားမပွင့်ခင်ကနဲ့မြတ်စွာဘုရားပွင့်ပြီးတဲ့နောက်ကုသိုလ်ကောင်းမှုရဲ့အရှိန်ဝါချင်းကွဲပြားခြားနားပုံကိုမှတ်တမ်းတင်ထားတဲ့သုတ်တန်လေးရှိတယ်။တရားမင်းကြီးကိုယ်တိုင်ကလျှောက်တယ်ဖះမပွင့်ခင်ကဒါနကောင်းမှုသီလကောင်းမှုပညာရှိသူတော်ကောင်းတွေရဲ့ညွှန်ကြားချက်နဲ့လုပ်ပြီးနတ်ပြည်ရောက်လာတဲ့ပုဂ္ဂိုလ်တွေဖះပွင့်ပြီးမှတရဏဂုံသုံးပါးဆောက်တည်ပြီးသီလနဲ့ဒါနနဲ့လုပ်ပြီးနတ်ပြည်ရောက်လာတဲ့ပုဂ္ဂိုလ်တွေဟာအလွန်ကိုကွာခြားတယ်တဲ့ဘာတွေကွာခြားတော့ဆိုအသက်ရှိတာဆင်းလာတာခွန်အားကြီးတာချမ်းသာဒုက္ခကြီးမာတာအသိဉာဏ်ထက်မြက်တာအစဉ်တန်းကွာခြားတယ်လူနတ်တွေရဲ့အရည်သွေးတွေလည်းကွာခြားတယ်ရရှိတာတဲ့ပစ္စည်းတွေလည်းကွာခြားတယ်ဒီညံ့ဖြင်းနဲ့ညံ့နဲ့ဒီထုတ်လုပ်တဲ့စေယုံကရုပ်လုပ်တဲ့ပစ္စည်းကိုဝတ်စားဆင်တာနဲ့အကောင်းဆုံးစေယုံတွေကထုတ်လုပ်တဲ့ပစ္စည်းကိုဝတ်စားဆင်တာကွာခြားတယ်လို့ပဲပစ္စည်းမှလည်းအကောင်းဆုံးပစ္စည်းနဲ့အညံ့ပစ္စည်းဆိုတာ2မျိုးရှိတယ်ဝတ်တဲ့အခါမှလည်းတူတူပဲအသုံးပြုတဲ့အခါမှလည်းတူတူပဲအဲ့ဒါလို့ဖျားပွင့်ပြီးမှနတ်ပြည်ရောက်လာတဲ့နတ်တွေကအစစအရာသစ်လွင်တောက်ပြောင်းပြီးဘုံတော်ကိုယ်တည်းဆိုအရှိန်ဝါလည်းပိုကြီးတယ်ရုပ်ရည်ဆင်းကလည်းပိုလှတယ်လို့ဆိုဖះမပွင့်ခင်ကကုသကောင်းမှုလုပ်ပြီးတော့လုပ်တဲ့နတ်တွေတော့နတ်ဘဝတော့ရောက်ပါရဲ့နိုင်ရှင်လိုက်တဲ့အခါသူတို့ကညှို့ညို့မိမ့်မိမ့်ဖြစ်သွားတယ်တရားမင်းကြီးကိုယ်တိုင်အဲ့ဒီဟာကိုခံစားရတယ်မြတ်စွာဘုရားပွင့်တော်မူလာမှကုသကောင်းမှုပြုလာတဲ့ສຸລະရထမဟာရထဆိုတဲ့နတ်သားတွေဟာတရားမင်းကြီးရဲ့အဆင့်မဟုတ်ပေမဲ့သူတို့နေတဲ့ဘုံဘိမှန်နေသူတို့သုံးဆွဲတဲ့ရင်နေသူတို့ဝတ်စားဆင်ထားတဲ့ဝတ်စားတွေလမ်းပေါ်မှာထွက်လာလို့တရားမင်းကြီးနဲ့ဆုံးပြီဆိုရင်တရားမင်းသုံးတဲ့ပစ္စည်းတွေကညှို့ညို့မိမ့်မိမ့်ဖြစ်သွားပြီမဟာရထဆုလရထနတ်သားတွေသုံးတဲ့ဟာကပို့ပြီးတော့တောက်ပြောင်းတော့တရားမင်းတောင်မှပဲစိတ်ဓာတ်ကြရတဲ့အနေအထားမျိုးရပြီမြတ်စွာဘုရားသာသနာတော်ရဲ့စွမ်းအားကြီးမားပုံကိုသူကိုယ်တိုင်လျှောက်ထားပြီးလူပုံလာပြီးရှင်မကတ္တဝါကိုဆွံ့ထုတ်ခဲ့တယ်ဆိုရယ်သာသနာတွင်ကုသရခြင်းတို့တရားမင်းကိုယ်တိုင်လူပြီးလာပြီးတော့ဆွံ့ထုတ်ခဲ့ရအဲ့တော့ကုသဆိုတိုင်းလည်းပဲမတူညီချမှုပေါ့နော်ကုသကောင်းမှုဒီအစစအရာကွာခြားတယ်တဏ္ဍကောင်းမှုပြုသူကိုယ်တိုင်ကသီလလည်းရှိတယ်ရှင်နေနှလုံးထဲမှာတရဏဂုံသီလစောင့်တည်ပြီးတော့လုပ်တယ်ကိုလှူတဲ့ပုဂ္ဂိုလ်တွေကကိုပစ္စည်းလှူခံတဲ့ပုဂ္ဂိုလ်တွေကလည်းတရဏဂုံသီလတည်တဲ့ပုဂ္ဂိုလ်တွေဆိုမျိုးစိတ်ကောင်းတဲ့မျိုးစိတ်ကောင်းပြီးမျိုးဩဇာကောင်းတဲ့မျိုးပေါ်မှာစိုက်ပျိုးလိုက်ရတယ်လို့ကြီးမားတဲ့တန်ဖိုးကြီးကြီးကိုရရှိကြတာဖြစ်အဲ့ဒါကြောင့်သာသနာတွင်းမှာလောရတဲ့ကုသိုလ်ကောင်းမှုတွေဟာအဲ့ဒါမှဝန်သားစရာကောင်းတယ်လို့အခုလိုမဟာဗဒ္ဓမုဏိစေရီတော်မြတ်ကြီးကိုအဥထားပြီးတော့တန်ခါဒါနဆွမ်းလောင်းလှူဒါန်ကြရတယ်ဒီကဘာမြေပေါ်မှာမပြတ်မစည်တည်ရှိနေသေးတဲ့ဒီကနေ့ယနေ့ကဘာမြေပေါ်မှာပွင့်တော်မူသွားတဲ့ဖရာလေးစု
ทุกเบียร์เฟียร์ลิสุยเอ็กโคโนเจสโรริโกอายุมจูบีโรปัตตาโมนีปัตตากับบ้ามาเป็นน้ำมือเรมุนีลีบาเอริมุนีลีบาโกปุโสเรนีเน่ตั้งอาณาสันหลังลุตันเน่เอริคุดูฮาตาดนาบาสุยามะลุเนสามะสุยปูบีโรวันตันเสียก่อนเน่ลุจิริคุดูลุยาเร่ลุ กุฎกามุลุสระลูกจอมจูบีโรกุยเนมาพิบบอลาเรสุนลนัยมุอาโลบะเสียทัตตามุตัตตาเมตตาทานัยมุอารอดะโลดินโลทัยเดลุตีเรอโมหะอาโลบะอารอดะอโมหะเสเนกะจิเลเนตัตตา ที่ตัววัดยาเรนเนี่ยด้วยเพลาเร่ต้องอ่านลุสุเร่เสียนะเอริตัววัดยาเรกูป้องสับปีโรกุดูลุขอไล่ทับเจ็ดกุดละกุดูสระเสียนเนี่ยนั่งลงเนี่ยมาพิบอนี่เร่สูดยาเรกูเผชิญอะไรเนี่ยกุดูดยาเร่เว็บเจ็ดที่กันนี่ยาไล่ท่ามีมีกูไรลูกจัดดันยาสนลูกจัดปูโซจัดสุเร่ ตามาเปียบ้ามาสีเดปิศาจอะไรดีกูส่งดูไล่ปีโรกูยินเนี่ยนั่งลงเนี่ยมาตามบุ๋มมาพิจารณาเนี่ยคุ้มเยอะเลยตัดท่าอาลวะอารอดะอโมหะด้วยเพลินอะไรสีเรน่าสุดเลยอภิเกมีโรกองโยชันน่ะปีไหนเนี่ยสิสว่างอะไรยินเนี่ยมาพิบบอลากันจ้าเอริพิบบอลอะไรสิสว่างอะไรฮะ ตามาอาเจโนโอ้พี่สิโอซาตะคุลูเทนิชชาชามหดีด้วยเจ้าอุมาเมชวยยาระงวยยาระลูกุดูยาระหาเทนชาเรตบอมหดีด้วยเจ้าแต่ชูตามาบุกุรีนี่เนี่ยตามบูทากาอุมาทามตุยเอจูเตยามูเรียบารีร้องสวยนี่เป็นการถ่ายมันตาลูกเช่นนี้ลูกเสียต่อเลยยาระค่ะมาเจ้ามาตัวเดียวเลย เช่นนั้นนั่นเราเนี่ยมาเช่นนี้เลยอากุดูดีอะไรกูคุบย้อนเลยกุดูดีอะไรก็เผชิญไปเลยเผชิญไปเลยเด็ดคุณรู้เรื่องนี้อะไรเช่นนี้มาจีนูเรวันดาปิติเดียรู้ยังขนาดกูโยบายเสียงเลยยาสวะจูบอยู่เลยเสียเท่ามาเลยเว้ยตอนนี้ยาบัวก็ยึดเทียนอะไรอากุดูดีกูเสียจอดตั้งเส้นบิดาเช็ดตัวเลย อวดคือว่าเนี่ยนี่แหละพอเลยเด็กใช่ไหมตั้งเส้นบีอันนั้นแต่ดีไม่ใช่ตัวเดียวเว้ยกูอยากเสียเท่าไหร่นั่นสูงลุ่มไม่ยากตัวเลยเว้ยตอนนี้ยากก็ยึดเทียนอะไรเสียยึดจีริวที่กินริบเสร็จแต่ถ้าอารมณ์ว่าอารมณ์ว่าอโมหะสีรนาสุเรสว่างอะไรเนี่ยสีจอยอะไรอย่างเดียวเช่นนั้นเราเนี่ยมาจีนีอิมยาตัวคุดูยาเรศุระอะไรเทเว้ย เสียดาวเลยลูกจำมาตัวเดียวลูกดีกูต้องกำมือเลยเย็นเนี่ยนั่งลงเนี่ยพี่เด็กค่ะเย็นเนี่ยนั่งลงเนี่ยมาพี่เล็กพี่ท้าสีเลยอากูดูดีอะไรฮะโยบาตัวเราเช่นนี้ตบวัดยานนึกว่าเช่นนี้ต้องหลังเผชิญจริงจังนะเว้ยพี่โยกันเนี่ยสีจีเมสุรุษี ขณะกูมาสวดกันเลยโยกากูเสียเนี่ยต้องทำเพศชาติเลยแต่ตาตัวเนี่ยของใครนี่ของใครถ้าเปล่าตัวเนี่ยไปไหนไปไหนถ้าเปล่าตัวเนี่ยเสียเราเลยทำเลยทุกทีเว้ยเย็นเนี่ยนั่งลงเนี่ยมาเนี่ยเทนี่เลยเสียเนี่ยกูเปล่าเลยกูดูดีอะไรก็เสียจอดตั้งเส้นไปเลยเด็กค่ะเสียเสียหาผิวเส้นตัวเราไปเอริผิวเส้นตัวเนี่ยชอบผิวบอลอะไรสว่างอะไรฮะจีมาอะไรสว่างอะไร เช่นนั้นเราเนี่ยมาญาติตัวพี่เราที่สว่างอะไรอะเปล่าตัวเราไม่เข้าไปเนี่ยเช่นนี้อะตอนนั้นเราบัวมากูเนี่ยทัดดูนี่มีอะป่าตัวเนี่ยมาปนเดมีดาพี่เด็กอะยาลูกเว้ยมาปนเดนไรเด็กตัวมันซีซีทีวีได้ยัยเด็กปงยัยดิลูกกูยังเนี่ยมาพี่ตัวพี่ตัวเราปลุกมาเปล่าตัวมาไม่เข้าหูอะจะเอาได้ใส่เนี่ยยันลีบอบีเราเกาหลีชนะริวพี่สิมาไว้พี่เด็ก แต่เจ้าที่เสียทั้งไปใส่ยามาเลยเว้ยจูบีบุญเนี่ยก็ไม่ชนะกูดูเดียวกู
จัตติยีลุสัพเพจังกัมมาโสราตีรีติปุญญะปัญญานะเมตตาอธิวาสนาดูดิပြောတာจัตติยีရှိလိုက်တာจัตติยีရှိလိုက်တယ်အဲ့ဒီจัตติยีရှိတယ်ဆိုတာဘယ်သူရဲ့အရေးရောင်လဲလို့ဆိုရင်ကုသိုလ်ကောင်းမှုနဲ့အတိပညာရဲ့အရေးရောင်တာဖြစ်တယ်ပေါ့အတိပညာရှိခြင်းကြောင့်ရတဲ့จัตติยีကုသိုလ်ကောင်းမှုရှိခြင်းကြောင့်ရတဲ့จัตติยี အဲ့ဒီจัตติยีတွေဟာကုသိုလ်ကောင်းမှုကပေးတာပဲဖြစ်တယ်ဒီထဲမှာပုံညဆိုတဲ့စကလုံးကိုအသုံးပြုတဲ့ကုသိုလ်ကောင်းမှုမျိုးတွေမှာလဲပု္ပ္ပဘဝနိဗ္ဗာန်တည်းတည်းပုံညလို့ဆိုတယ်ဘဝမှာဖြစ်လာလို့ရှင်လူတွေကလေးစားမြတ်လို့ပြီးပူဇော်ခံရတဲ့ဘဝမျိုးကိုရောက်တယ်ဆိုအဲ့ဒါကုသိုလ်ကဘဝမှာမနှိမ့်ချစေဘူးမြင့်တင်ပေးတယ်ဆိုတဲ့အဓိပ္ပာယ်ပဲ အဲ့တော့ယင်းနဲ့နှလုံးထဲမှာကုသိုလ်ကောင်းမှုတွေကြီးမားလာတဲ့ပုဂ္ဂိုလ်တယောက်ဟာအလုံးရဲ့လေးစားမြတ်နှုတ်မှုကိုခံကြတယ်လေးစားမြတ်နှုတ်မှုခံရတဲ့အနေအထားကိုဘုသူကပေးတာတုံးဆိုရင်ကုသိုလ်ကပဲပေးတာပဲဖြစ်တယ်ဒါကြောင့်မြတ်စွာဘုရားကသူခေါ်ပုံညာတာအုပ်စင်းရောကုသိုလ်ကောင်းမှုတွေကိုယ့်ယင်ထဲမှာများများဖြစ်လာပြီးစုမိဆောင်းပြီးဖြစ်လာပြီးဆိုရင် ကိုယ်လိုချင်တဲ့စိတ်ချမ်းသာမှုကိုယ်ချမ်းသာမှုတွေကိုကုသိုလ်ကပေးနိုင်တယ်လို့ဒီလိုခေါ်တာပဲဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားတိုက်တွန်းတာကပုံညာမိစေပုရိတော်ခေရတာကုသိုလ်ကောင်းမှုလုပ်ပြီဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေကိုပေးစွမ်းနိုင်တာဖြစ်တော့ကြောင့်ကောင်းတာဆိုတာအချိန်ငိမ့်လုပ်ပါလို့ဆိုလို့လူတွေမှာကြမ်းမှတ်ရေးလိုက်စားတယ်ဆိုတာတစ်ချိန်နဲ့လိုက်စားလို့မရဘူးအချိန
ကုသိုလ်တရားကိုလည်းပဲစဉ်းစားမပြအကိုယ်ရနေအောင်ဖြစ်နေအောင်လုပ်အောင်အဲ့တော့ဖြစ်နေအောင်လုပ်တယ်ဆိုတာအလူကြီးအများရန်လူနေရာမယ်လို့ဒီလိုပြောတာမဟုတ်ဘူးကုသိုလ်ဖြစ်เสียရတွေကအများကြီးရှိတယ်ရင်းနေနှလုံးထဲမှာမပြတ်ဖြစ်เสียရမယ်ကုသိုလ်တရားကမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ ဘဝမှာနေမယ်ဆိုရင်မေတ္တာနဲ့နေမယ်ကရုဏာနဲ့နေမယ်မုဒိတာနဲ့နေမယ်ဥပေက္ခာနဲ့နေမယ်အဲ့ဒီမှာတပြိုင်နက်နေလို့တော့မရဘူးမေတ္တာနဲ့နေတဲ့အခါမှာကရုဏာမုဒိတာဥပေက္ခာမပါဘူးလို့ပြောမေတ္တာနဲ့နေပြီဆိုရင်ကိုယ်နဲ့ထပ်တူအများသရဝါတွေကိုယ်နဲ့ထပ်တူ ကျမ်းမှာမှာချမ်းသာပျော်ရွှင်တာဘဝအစဉ်ပြေးတာဖြစ်စေခြင်းနဲ့စိတ်ဆန္ဒတွေကိုမေတ္တာလို့ခေါ်တယ်ဟိတာကာရဘောဒနာလက္ခဏာအလုံးအစဉ်ပြေးစေခြင်းနဲ့အလုံးပျော်ရွှင်စေခြင်းနဲ့ဘေးရန်ကင်းစေခြင်းနဲ့ဘဝမှာအစဉ်မြင့်စေခြင်းနဲ့ကြီးပွားစေခြင်းနဲ့ဆိုတဲ့ဒီဆန္ဒတွေကမေတ္တာလို့ခေါ်တယ်ဒီအာရောဒါလို့ခေါ်တယ် အမုန်းကင်းစင်ပြီးတော့ရှင်တဲ့ကနှလုံးသားမှာချစ်ခင်တဲ့သဘောတရားမေတ္တာလို့အာရောဒါကိုပဲမေတ္တာလို့ခေါ်တာပဲဖြစ်တယ်အမုန်းတရားကင်းစင်တဲ့မေတ္တာစိတ်တတ်နဲ့နေပြီးဆိုတဲ့အခါမှာသရဝတိုင်းဟာလူတိုင်းဟာအဆင်ပြေတာမဟုတ်ဘူးအဆင်မပြေတဲ့လူနဲ့တွေ့လာပြီဆိုရင်အော်အဆင်မပြေလို့ ဒုက္ခရောက်နေတယ်ဒီဒုက္ခကလွတ်ကင်းပါစေမြင်မြန်သူ့ရဲ့ဒုက္ခကိုစာနာတတ်တယ်ဆိုရင်အဲ့ဒီချိန်မှာကျတော့မေတ္တာကနေပြီးတော့ကရုဏာဆိုတဲ့ဒီနှလုံးသားအနေထားတစ်ခုပြောင်းသွားပြန်တယ်ဒါလဲမွန်မြတ်တဲ့စိတ်နေသဘောထားတစ်ခုပဲမေတ္တာထားရအနေပြီးတော့အစဉ်မပြေတဲ့ပုံကိုတွေ့လိုက်တဲ့အခါမှာရှင်နေကအကျဉ်းနာဖြစ်တာကရုဏာဒါကသဘာဝတရားတစ်ခု ကရုဏာဖြစ်ခြင်းအပြင်ဘာကိုဖယ်ရှားနိုင်တာတော့ဆိုဝိဟိန္တာလို့ခေါ်တဲ့လူတယောက်ကိုဒုက္ခရောက်စေခြင်းနဲ့နှိမ့်ဆက်ညှင်းမှန်းလို့တဲ့စိတ်ခုခေတ်ဆိုရင်ဂျင်းထဲ့ခြင်းနဲ့စိတ်လို့ပြောရင်ပို့သဘောပေါက်မှတ်တယ်အဲကရုဏာကင်းတဲ့လူတွေကဂျင်းထဲ့တာပဲလေအဲဒီလူတယောက်ဟာစပ်ပူစားလောင်ဖြစ်သွားတာကြည်ခြင်းနဲ့လူတွေအဲဒါကရုဏာကင်းမဲ့သွားလို့ရှိရင်အဲ့ဒါမျိုးဖြစ်တ
dukkha mayang yang akwa sena miuri pila. Ero karuna dia tama se dudiango dukkha tapi mayang sejemu jau nire dukkha lumyau sejena jena karuna. Era le lumomnya de dawari ave ku kunyi na ini pisi ma kunyi na ini pisi. Seita ga tugu chau madone seita omnya de seita dan nae. Kunyi de seita era miwa karuna. Tahu rosi ni macam ni, mimian dia tu mula. Tapi, awam yang cipta doa bi dunia ha, no, awam yang cipta doa ni, kure ta doa bi solusi. Luri itu bawa mah, kure ta menalu sahaja dat. Kure jadi cipta doa ni, kure sida usari tuh doa ni. Sada ya dalon ni, kure yuk sen dalon ni, kure pisi usah kongdri ni dalon ni se. Jelas si lu korre, macam mana ini aku, abis biasa ni si di bola rade. Era aku, aida lu korre, ya, aida lu korre. Aida aku, ingat lu jelas si, nyamal lu rom, mana lu, macam si. Eri tu boleh ada ga, si bob si udih website. Eri si bob si aku, mudi dah lu sura, wanyaun nainnya, kudu dia ada ku, si babi pesap dia macam ni. Elu ku mita thare bogo dia ha, awmnya naga, awmnya nelu sidlu, cha sauna lule si, dukhi da lu kor. Tapi guru nasura dukhi da tadwa bama thare, dukhi da sura dukha yau ni de bogo biar. Pemari haro dukhi da sa, memye naru cijo naru awmir, mau sembiye ne, da dukha yau ni de tuwe. Elu dukha yau ni de bogo bama guru nathane ya me. Dukhita lo kore, chana dukha biwara bogo boma di wanda nayame, di mabyu nayame lo so. Dari garo, tu dahi da ya pshita. Mida shivi soin kruna pshipu makhayeno bu, murida pshipu makhayeno. Mida hu khayama di sao chen avyen kruna diya pshinayne, mida murida diya pshita. Eri mida diya gu. Kaimau bane teim le lu sura kajara ma upikane teya me erajar. Duriya upikama biu nain lu sin, meda le piya tuara ve, no? Upikaha meda teine ni amaro aji chizo me lu sulore. Upikane piyam biro belu teino so. Meda asura, dvedabha ma josibau lularo seilau shamu takuwe. Maomnya ni, dokah yang ni de, sembiri de, bukuri bama, jenar dia, thani je halave, seilu syamu takube. Wanda elap seni je halave, seilu syajen takube. Erlu lu syan ni de, sejamiu, ten day biru, tapi dada kamadaga, aluhan tu kan itu lajara asure, adui line, lu syamu riu, pesalai lu si, ube kapjede. Ubekha mathana musrushi mitale piuja pyasi tohne. Ubekha sodhima. Tafeta lode boma. Kuhu soga dvalu. Soga re boma. Bhoyu laitane nevyaine mita khandvaya. Mita pyatvaya. Kuhu boma. Ludiyauka. Achyubyure. Phiva peiresoyane. Sonyaude. Saipshitavyanyo. Erilu. Kupa ma kaunti pshasi, ma kaunti pshasi. Tavi nada kamadaka asura, saita tinye mune thanai ma ubekha. Ubekha ne mita upyan thayin bethara. Ubekha mita ha pyam dvanai humpo, no? Erilu mita karuna murita ubekha asura. Pshamasa utiya koyene ma shi nije ha. Chimare kudu kamudukhu yashi nije ma pshita. Erang wujud nama kau mana kudu ripsen ni. Ademnya meda aku cekami, tanah kamu lode. Anu rosu kuah josi walu lara bogo. Lulara bogo ribu bama kuah ni biro. Tanah ini pesiosane bambu bilai deso tanah kamu pilih. Erang aku tanah baru milu kor. Tanah baru biso. Pialau ni baru bi. Shichinne sura, mita kruna murita upikha sura, shinnega di mimyande dvorari apyesum shidhi dvachau, dhanakamu lounai. Dhanapshin,
Go Julu Lare, the warrior, Josiba, who sang a chim upset. Nareka, Tana, a bimbisi baby or sawyer. The lajaro, Turuye, and a machaya on, Kagwe Biro, Ku Nine, the la Saudira, Pedago, Tiga, Messia, Saudira, said Dojao, Daleve, T. Koye, Jobu Mutakue. Tamaha, Jim is a Russian, the ladi. Good at the Saudi Lutheran. Mohu, Tila, Ochila, Messer. Tila, Massaudi, Wusu, Tumia, Lauti guide the lesson, Aji. But not even a Malonio Wusu, Dima, Go Mohu, Gocha, Golechen, Divin, the Wari, Dima. Ero Goa, but not even a Saudi Lathe, Golechen, the Red Ram Shiro. Ero Abaya Tana. Through Pekin, Lugu, Lulaitan, at Uwe. Tana Bisiosa Lure Tanaga Abien Bisive Lura Tila Jaro a trend the water Sauya Bira Povido Bia and the Kendo Hasida Tila. Mida Sire Bogua or Bian Kadin Kenjava de Sovido Chin Lidwe Pakane Bolide as a Bilolo Chinle a Bian Kadin Gemro. No? Golechene that Fadavili. Rabia Kadin Kenyava de Sura Bogu Diaha, Tila Saudi Lilushin, Peter Wari, Pian Kadin Kenyi Dora, Cool and the Ramsim. Now coach on to be happy, see Songshong Doramsim, coach on Kondeka Game Doramsim, go Jambu Biro, Mohammedia Sosua Kamiro, Siwa Piet Doramsim, no, good you do Jonyo, the Loga Jiha, Adinyani. Go had Damo Machine Bogo, Dine Loga, Chubu, Mabu Nine Bogo, Dinyan is Sonshomare, and eight Hamu, Dura Media, Lonitan, and Machine. Ero Tila, Loga, a Chubu. Diga, Bogo Dioga, Tila, Lonitan, and Loga, a Chubu. Dura and Tila, Lonitan, and Vine. Shazo Moody came Biro. Kawa Sonshomu, Pama Malure, and eight Hamu Yoga. ခေကောင်းနေတဲ့ဒီလူသားတွေရဲ့လောကမှာရွှေခေလို့ခေါ်ရတယ်စัจเจဝရိမင်းခေမှာတော့မှာဘာမှတခြားဥတွေတွေမရှိဘူးစัจเจဝရိမင်းကြီးရဲ့ဩဝါဒငါးချက်တည်းပဲရှိတယ်နော်ဘာနောနာဟန္တမောသူများတဲ့မတတ်တဲ့မတတ်တဲ့မှုအဒိနာနာတိတဝံသူများပစ္စည်းမယူတဲ့မှုမိစ္ဆာကာမိတုမိစ္ဆာနာစရိတဘာကောင်းကောင်းနေနဲ့မောမောမမကျင်းတဲ့မှု มุตตานาปณิฏฐะบะเล่นเนี่ยไม่เปล่าจะได้มุมิสสะปันนะนปัตตะบะหังบุญิเตยะเตสาไม่ต้องเต็มมุสาธาริก็คุจินเตยาอุปเปญเสียอยู่ไม่มากลุลูลกะจีอุปเสียสิโกเตยาอุปเสียสิโกเตยาแท้เสียสิหมูโกอเจ้าอยู่ไปจันเนี่ยลูกนี่แหละถีไก่ก่อนบุญิชินญ์จันนะฤกุลุกก่อน အဲ့ဒါကြောင့်မို့သီလစောင့်တည်ခြင်းဟာလေတစ်ဖက်ကကြည်ဥ်တော့လူတွေတရဝါတွေကိုဖေးမဲ့ပေးလိုက်တဲ့ဌာနတစ်မျိုးပဲဖြစ်လို့မြတ်စွာဘုရားကတုတ်တန်တစ်ခုမှမဟာဌာနလို့ခေါ်တယ်ကြီးမြတ်သောဌာနအဲ့တော့သီလစောင့်တည်ထားရင်လည်းကြီးမြတ်တဲ့ဌာနကိုမှဖြစ်လာတယ်ပေါ့နော်အဲ့လိုနဲ့ပါရမီ 7 တော်ရတုထွက်ခွာပြီးတော့ကုจิตသီလကိုတိုးမြင့်ပြီးတော့စောင့်တည်တယ်။နောက်အကောင်းဆုံးအကြောင်းအကျိုးမိမိကိုယ်တိုင်လည်းပဲလုံတဲ့နာနဲ့မလုံတဲ့နာခွဲခြားသိဖို့အသိပညာရှိဘူးတယ်ပညာပါရမီအခက်ခဲတွေကြုံတဲ့အခါမှာသီခံတဲ့ခန္တီပါရမီကျိုးစားအထောက်တဲ့ဝီရိယပါရမီနော်သစ္စာသမารိရှိတယ်ဂရိတိတယ်သစ္စာပါရမီ ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဆွဲဆွဲမြဲမြဲလုပ်တယ်ဆွဲရှိရှိလုပ်တယ်ဒိဋ္ဌာနပါရမီဆိုအဲ့လိုမေတ္တာကရုဏာမုရိဒာဥပေက္ခာလို့ဆိုတဲ့ဖြမဇုတရားရင်းထဲမှာအခြေခံထားပြီးတော့မြင့်မြတ်တဲ့အလုပ်တွေကိုလုပ်သွားတာလူတိုင်းလူတိုင်းဟာမြင့်မြတ်တဲ့အလုပ်ကိုလုပ်ခြင်းဒီအလုပ်တွေပဲရှိတယ်နော်မြင့်မြတ်တဲ့ဒါရီယာမြင့်မြတ်တဲ့အလုပ်တွေကြီးပဲမြင့်မြတ်တဲ့အလုပ်လု
parmi. Tidak masalah jiwa ya, karuna parmi, murida parmi, so temat aku.
Pajang teh mentara rosu, mita parmi biasa ni, kerana murida luli yau lara, luli yau cila. Miba napa aku tadwi ku cite sura mita sira. Sidi itu aja, kerana ha luli yau cila, murida ha luli yau cila. Taja mu tadwari bama josi bawa lula, mita thalai thane kerana. Kerana apa sih lah eh, cipta dua itu kan eh muri apa sih lah eh, alangku tenteng naik zansi daro ubekah parmi be, ubekahnya tenteng nama mesibu sih, diluar ngaku sokar abe, ngaku tu boh kau entah neng ngaku makau musuh, kau ni biasa kau niaya biasa, era jamu ubekah cahul biasa ini boh no, tinjain timam huma ubekah. Tanya, ikan ini dulu ada biasa. Saya tinjai mu ubekah aje. Pemari nale ni dulu ubekah thalai je, makau mabio pih thalai sele ubekah mahu pun. Turu lode bama puemiyubu, ko bama kaulu le di bobo dada melaku, ko bama solo le jem temu. Kaulu nemu jauh timasuan ini nene ubekah. Parvi sevare maro chauphe. Eri mimyate laudi sura. Ludayan ludayan. Laudin laudayan laudi. Mimyate laudi u tigri pi ao. Siakhai no api saoyan nae phayapse maave. Siakhai no ngahasen lao suyin bisikaburapse maave. Eri yao yakhai no yodwalo siyin yahandapo. Yakhai no nene baba saudi lo siyin newe. Luro lukau no apse la maave. Tanyao. Mereka guna muridnya ubi khasure, di kudu tiari, kudu sura di tiari we. Eri kudu tiari ko koyen eh nalone mah senjama biar cepi. Akulu Mahabharata muni sedia pusa, sedia pusa ko cawju biro tangadana sonon luyare, ayu biulaya mah payale teka senjama biar yaulare, tangari we sobiro. Jasa biar ye, tapi tahu ka senyeri sobi. Pialan heka tangari tiang, ayo jauh biru, biru lalu lade ya. Sinema psipolare, wanda piti, wanda aje nyam piti pide, piti pide dah piti tambo seme, amandi bu tambo sen dia sinema psipuaje me pide. Cosa atau cengah wiria tambo sen, piti ripsi lara, wanda re cinu re, sedema. Nasib nelayan ini ejaan lah, padati. Nasib nelayan ejaan ni kacaroh, tu kalau sura chana, ko chana si chana mu kandaya deh. Biola besi, ye ne mah kuduriya setai wen lah. Di eluruku jambu biro, pamausa sura wamyau chen, piti sura nichai chen, padati sura ko si ejaan ye, biro. Tu kalau sura, kuchana sechana je lah. Pasenala seha, tinjai lah. Lusa jaya nama siu, tinjai lah. Tamari si lah. Oh, pada tamari, eri tamari si lah biso. No, setahuna jangan dada naal. Lautin lautai dari ne mangkanti lah. Kudu kamu dia, elu setua, elu setua jengu. Kita kacau macam apa orang, dan kamu kamu kan ibu rumah kulu setuarah tu deh, ini dia bawa nara, pelah bawa nara, no, dan kamu piu biru kulu wanda piti dia ni setuarah dah tu deh, tada wiria tadi temari pienya lusure, ini dia ngapa udah bawa luce me, tada wiria tadi temari pienya lusure, bu ngapa udah bawa luce me. Thailand yau di sana bosan ni malah di itu aja. Bosan dia aku le buat macam macam ni. Ini dia bawa na, bela bawa na bosan bawa. Sini mah, kudu dia ni tu bawa lagi ha, tu dia mah macam macam ni lo. Toda macam ni, kita kacau macam ni. Jasa biasa ni, susu bah, daun biru. Eri lo, dia aku di jauh dia tu mian lo, di dana kamu dia lebar eh lo. Kudu ni le. Nasib neta ini tema labi ro laundu jare kudo yujare kudo seni bare, ade ade wena re kudo seni le bare. Erlu,
อะเตเตเผ่ဖြစ်စေนิสสินลาลองเนี่ยกุตุศีลนี่เผ่ဖြစ်စေทีป่วยจีตะนิดตะคาจုံใจชิมဖြင့်เย็นเนี่ยมาเอ็งตริยะภาวนาဆိုတဲ့ตัตตวิริยะตริตมะรีปัญญาริปลาภาวนาဆိုတဲ့စိတ်เอ็นอารีผู้เซ็งก็ภาวนาဆိုတဲ့อติญญ์เอ็นอารีโตเตมะปะปีกุตุเตียริဖြစ်ป๊าจะมาเว้ลูกทีชีวะเจเนี่ยกุตุเตียဖြစ်ป๊าออกนิสสินเนี่ยอะ ที่กุตุกอมุจิโกไม่เป็ดลงนี่จ้าล่ะဖြစ်တယ်ဒါကြောင့်ဘုရားမြတ်စွာသာသနာတော်နဲ့ချုပ်ညိုက်တဲ့အချိန်လေးမှာအကောင်းဆုံးกุตุတရားတွေဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း